ညနည်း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 ညအုပ်ပိုင်းတော့ရောက်တဲ့အချိန်မှာပစ်တာလေးအဲ့မှာကျွန်တော်တို့အဲ့လိုမျိုးချွေချွေဂျင်းဂျင်းဂျင်းဆိုတော့လေးလုံးကြတယ်မင်္ဂလာပါ။ဒါကျွန်တော်အခုရောက်နေတဲ့နေရာလေးကရာသီဥတုတွေကတကယ်အေးအေးစိမ့်စိမ့်လေးပေါ့နော်။အဲနဲ့လူကလည်းဟိုတွေးဒီတွေးဆိုတော့ဗျာ။အဲကျွန်တော်သွားခဲ့မှုတဲ့အထက်ကအမှတ်ရအကြောင်းအရာလေးပြောမယ်ပေါ့နော်။အဲအဓိကတော့ကျွန်တော်ဒါဗိုလ်မှူးတာဘောပေါ့နော်။အဲသူကအခုဗိုလ်မှူးဖြစ်သွားပြီပေါ့နော်။အရင်ကကျွန်တော်ခေါ်ခေါ်နေကြဗိုလ်တာဘောဗိုလ်တာဘောနဲ့ဒါဗိုလ်တာဘောအဲလိုမျိုးခေါ်နေကြနေသူကအခုစစ်စင်ရေးမှုအနေနဲ့သူကအဲဗိုလ်မှူးဖြစ်သွားပြီပေါ့။အဲအဲကြောင့်မလို့အဲဗိုလ်မှူးတာဘောစီကိုသွားဖို့အတွက်ကျွန်တော်ကတော့ဗိုတာဘောလို့ပဲပြောလိုက်မယ်နော်အဲဗိုတာဘောစီကိုသွားဖို့အတွက်ကျွန်တော်စူးစမ်းခဲ့တယ်အဲအဓိကတော့အဲကျွန်တော်ပထမတစ်ခေါက်သွားတဲ့အချိန်မှာလဲအဲသူ့ကိုတွေ့လို့ရအောင်မေးကြည့်တယ်ဒါပေမဲ့မလွယ်ကူဘူးပေါ့နော်အဲသူကကြတော့နည်းနည်းဘယ်လိုပြောမလဲအဲစစ်စင်ကြီးမှာဒီအလုပ်တွေလုပ်ရတဲ့အခါမှာအာသုံခေါ်ဆိုင်လုပ်တယ်ပြီးရင်အဲ့လိုအာယုံစူးဆိုင်ပြီးတော့လုပ်တဲ့လူဖြစ်တဲ့အတွက်သူကဒီစစ်တိုက်ဖို့အတွက်ကိုပဲတော်တော်လေးကိုအလုပ်များနေတဲ့သူမျိုးပေါ့အဲအဲကြောင့်ကျွန်တော်ပထမတစ်ခါမှာတွေ့ခွင့်မရခဲ့ဘူးဒုတိယတစ်ခေါက်သွားတဲ့အချိန်မှာတော့တကယ်ကံကောင်းထောက်မှဆိုတဲ့တွေ့ခွင့်ရခဲ့တယ်သူစီထိသွားခွင့်ရခဲ့တယ်ပေါ့နော်အဲ့ထဲမှာကျွန်တော်ဒါမမေရဖြစ်တဲ့ဟာတွေမမေ့နိုင်တော့တဲ့အဖြစ်ပြက်တွေလည်းရှိတယ်ပေါ့နော်အဲ့အကြောင်းလေးကျွန်တော်ပြောချင်တာပေါ့အဲပထမဆုံးကျွန်တော်ဒါအထဲဝင်ပြီဆိုတဲ့ပထမတစ်ခေါက်ရောက်ထားပြီးတော့ဒုတိယတစ်ခေါက်ဝင်တဲ့အချိန်မှာအချို့ဖွဲ့ဆိုရင်ဒါကျွန်တော် PDF ဒါတက်ဖွဲ့တွေနဲ့တွေ့တဲ့အခါမှာကျွန်တော်လည်းအရင်ချင်းနေအဲမိသားစုလို့ညီကိုလို့မောင်နှမလို့ဖြစ်နေပြီအချို့ဆိုရင်ဒါပြေးဖက်ကြနှုတ်ဆက်ကြအဲ့လိုမျိုးပေါ့နော်ဟာအဲ့ဒါလေးကလည်းတကယ်ကိုဟိုပြောစရာရှင်စရာကောင်းတယ်ပေါ့နော်အဲဘာလို့လဲဆိုတော့ကျွန်တော်ဒီလူငယ်သူရဲကောင်းနေနဲ့ယင်းဒီခွင့်ရခဲ့တယ်။အော်ငါတို့ကိုအဲခင်ပါလားချစ်ပါလားအဲငါတို့လေးစားရတဲ့သူတွေနဲ့ဒီလိုမျိုးဆက်ဆံရေးရှိပါလားဆိုပြီးတော့လည်းပျော်ရတယ်ပေါ့နော်။အကုန်လုံးကဒါတကယ်ကိုပညာတတ်အဲသားသမီးတွေအဲသူရဲကောင်းတွေလူငယ်တွေဖြစ်တဲ့အတွက်ပေါ့နော်။အားလုံးရဲ့စိတ်ကပေါ့နော်။ဒီလိုမျိုးကြမ်းကြမ်းတမ်းတမ်းအလုပ်တွေလုပ်နေရတယ်ဆိုရင်တော့မှသူတို့ရဲ့နှလုံးသားတွေကအယံနှုံညံ့တကယ်ကိုလူသားဆန်တဲ့သူရဲကောင်းတွေအများကြီးရှိတယ်ပေါ့နော်။အဲ့အဖွဲ့နဲ့လည်းပြန်တွေ့ခွင့်ရတယ်အချို့ကြောက်လည်းပထမတော့ကစကားတိတ်မပြောဖြစ်ခဲ့ဘူးအဒုတိယတစ်ခေါက်သွားတဲ့အချိန်မှာတော့အာယောပါယာစကားတွေထိုင်ပြောကြတယ်ထိုင်ပြောပြစ်တယ်ပြီးတော့အတွေ့အကြုံတွေလည်းအများကြီးပဲကျွန်တော်တို့ဒါတို့လိုပြောပြသမျှကိုသိခင်ရခဲ့တယ်ပေါ့နော်ပြီးတော့အဲ့ထဲမှာကျွန်တော်ဆိုရိုက်ကူးခွင့်ရခဲ့သမျှဟာတွေအကုန်လုံးကိုဒါပြည်သူတွေသိအောင်လို့လည်းကျွန်တော်ဒါပြန်ပြီးတော့ဒါဗီဒီယိုလေးလုပ်ပြီးတော့ YouTube မှာတင်ပေးနိုင်ခဲ့တယ်ပေါ့နော်အပြင်ဒါဒီအချို့ဟာတွေကြောက်ကျွန်တော်ကရိုက်လို့မလွယ်ဘူးပြသေးလားရိုက်လို့မလွယ်ဘူးဆိုတာသူတို့တွေကဥရောအလုပ်တွေများနေတာများနေရောကြတော့သူတို့အချိန်ရတဲ့တော့တွင်လေးမှာခဏလောက်သွားပြီးတော့အလုပ်အောင်ပြောပါအောင်ဟာညာသူတို့ကပြောကျင်တယ်ဒါပေမဲ့သူတို့ကိုယ်တိုင်ကဖြေဖို့ကိုအချိန်မရတာအဲအဲကြောင့်မလို့ကျွန်တော်ဒါသခိုင်းဝိုင်းလေးတွေတွေ့ဆုံတာလေးတွေကိုရိုက်ဖို့အတွက်ကိုကမန်းကနန်းပြင်ဆင်ရတာရှိသလိုအဲ့လိုပေါ့နော်ဟိုဖြစ်သလိုနဲ့လှုပ်လှဲ့ရတာရှိတယ်ဘာမှကင်မရာကြီးထောင်ချိန်မရဘူးဖုန်းလေးနဲ့ပဲရိုက်တာတော့အချို့ဆိုရင်ရုပ်ပြလို့ရတယ်ဟိုပါပေါ့နော်ဟိုဟုတ်တာဖုန်းကြီးရေဘော်ဖုန်းကြီးတော့ဆိုတာရုပ်ပြလို့ရတယ်ဒါပေမဲ့သူကကျွန်တော်အခုအဲ့ဒီအချိန်မှာမေးနေတဲ့အချိန်မှာသူကနေရာတစ်ခုကိုသွားရမှာသွားရမယ့်အချိန်မှာကျွန်တော်နဲ့အချိန်ရတဲ့လောက်လေးကျွန်တော်ဖုန်း record လေးပဲယူလိုက်နိုင်ခဲ့တယ်ပေါ့နော်သူ့အတန်လေးပဲရခဲ့အဲ့လိုပဲဒါသူရိန်တို့ဘာလို့ကြတော့သူကရုပ်ပြလို့အဆင်မပြေဘူးပြီးရင်ဒါကျွန်တော်လည်းတကယ်တော့ဟိုထိမ့်သိမ့်ပေးရမယ်ဒါလုံခြုံရေးကိစ္စတွေကြောင့်မလို့သူ့ကိုဆိုရင်တော့ကျွန်တော်ဒါpocket ပုံစံမျိုးလေးပေါ့နော်ရုံးမပါပဲနဲ့အတန်လေးပဲယူခဲ့ရတယ်။ဒါပေမဲ့တကယ်ကိုလေးစားစရာကောင်းတဲ့လူငယ်တွေအများကြီးရှိတယ်ပေါ့နော်။အဲဒါကြောင့်ဒီအဖွဲ့တွေနဲ့တွေ့တိုင်းမှာအကုန်လုံးကဒီကျွန်တော်သိကျင်တာပေါ့နော်။အဓိကဗိုတာဘောဗိုတာဘောဗိုတာဘောနဲ့အဲ့လိုမျိုးအကုန်လုံးကပြောနေကြတော့ဗိုတာဘောဘလိုလူမျိုးလဲကျွန်တော်သိကျင်တယ်။သိကျင်တိုင်းမှာကျွန်တော်ဒီဗီဒီယိုတွေထဲမှာလည်းပါတယ်ပေါ့နော်။ဒီရဲဘော်တွေကိုကျွန်တော်မေးဖြစ်တယ်။ဗိတာဘောဘလိုလူမျိုးလဲ။ဗိတာဘောနဲ့ဘလိုစုံပြစ်တာလဲ။ဗိတာဘောစီရောက်အောင်ဘလိုဒီလမ်းမျိုးတွေနဲ့သူတို့တွေစူးစမ်းခဲ့ကြသလဲဘာကြောင့်မလို့သူပြည်နောက်မှာနေကျင်တာလဲအဲ့လိုပုံစံမျိုးတွေပေါ့နော်မေးတိုင်းမှာတကယ်ကိုအာရဂျင်းနေဆရာကောင်းပေါ့နော်ဂျင်းနေဆရာကောင်းလဲဆိုတော့အားလုံးဖြည့်တဲ့ဟာလေးလည်းကြားမှာပေါ့တော်တော်များများအကုန်လုံးနိဗ္ဗာန်ကဘွိတာပေါ့အကြောင်းပြောတဲ့အခါမှာလုံးဝလေးစားတယ်အားကိုးတယ်ယုံကြည်တယ်ချစ်ခင်တယ်ယူသေးတယ်ကြောက်တယ်အဲ့လိုပုံစံမျိုးပေါ့နော်ကြောက်တယ်ဆိုတာလဲဒါချစ်ကြောက်ယူသေးပုံစံမျိုးပြောတာပါဘာမှအကြောက်တရားကြီးနဲ့အုပ်ချုပ်နေရမျိုးမဟုတ်အဲ့လိုပုံစံမျိုးတွေတွေ့ခဲ့ရတယ်အဲ့နဲ့ပဲဒါကျွန်တော်တို့အဲဒါရောက်ရောက်ချင်းမှာတော့တခြားတနေရာမှာနေတယ်အဲနောက်နေ့ကျတော့ဗူဒါဘောရှိတဲ့ဇီကိုသွားတယ်အဲ့ဒီဟာကလည်းဒါအောင်စရာကိုကျုံနေတဲ့နေရာပေါ့နော်အရင်နေပါလေခုံလူကတည့်အောင်ဟာအောင်စရာဒါတကယ်တမ်းပြောရင်တော့စစ်တပ်ထဲကနေထွက်လာတဲ့သူတယောက်အတွက်စစ်တပ်ကိုပြန်တိုက်နေတဲ့နေရာကိုသွားရမှာပေါ့နော်အဲ့လိုကြရင်ဘယ်လိုပုံစံမျိုးမြင်တွေ့ရမလဲအတို့ဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကဘယ်လိုလုပ်နေသလဲဟိုဘက်မှာဒါဟိုဘက်ကစစ်တပ်ကဒါမြောင်းလိုင်းသားတွေကဘယ်လိုအခြေအနေမျိုးဖြစ်နေသလဲဆိုတဲ့ဟာမျိုးကိုအရင်
ဟိုစိတ်ဝင်စားစိတ်ဝင်စားရင်ရေခုံနေပေါ့နော်အားဘာကြီးကြုံမလဲပေါ့နော်အဲ့မှာရောက်သွားတယ်ရောက်သွားတဲ့အချိန်မှာတကယ်ပဲညပဲကြီးပေါ့နော်ဗိတာဘောနဲ့တွေ့ရဗိတာဘောအတကယ်ကိုရီမုံမုံနဲ့ပေါ့နော်အဲတကယ်ကိုဖော်ဖော်ယူယူနဲ့ဟိုလုံးဝမထင်ရအောင်အဲကျွန်တော်ဆို34ပေါ့35ပြည့်တော့မှာတော့ဒါပေမဲ့ဗိတာဘော32ပဲရှိသေးတယ်ဒါပေမဲ့တကယ်ကိုလူကြီးတယောက်ပုံစံတိုင်းကိုမြင်ရတယ်တွေ့ရတယ်ပြောတာဆိုတာမှအစပေါ့နော်အဲတွေးခေါ်ပုံနေခံယူချက်တွေအများကြီးပဲတွေ့ရတယ်ကျွန်တော်ရောက်ချင်းညမှာအဲ့မှာအဲသူအက်ခံတယ်ပေါ့ဗျာအက်ခံတယ်ကျွန်တော်နဲ့တွေ့တဲ့အချိန်မှာအက်ခံတယ်အဲဒါသမင်းစားဖို့အတွက်လုပ်ပေးတယ်အဲ့လိုအချိန်မှာပဲအဲကျွန်တော်ကဘူလာဘောဒါရိုက်မယ်ပေါ့နော်အဲရိုက်မယ်ဆိုတော့ပြောလို့ဆိုတော့ရိုက်မယ်လေးတဲ့အခုရိုက်မလားမနေ့ပြန်မှာရိုက်မလားပေါ့နော်အဲ့နဲ့အားပါမထူပါဘူးပြောပေါ့နော်ဒီတိုင်းစကားလေးပဲပြောလိုက်မယ်ဆိုဒါပေမဲ့ तू ပြောတဲ့အကြောင်းအရာတွေကောင်းလဲကောင်းလားကျွန်တော်ကင်မရာတွေကောက်ထောင်ကောက်တော့ဟိုဟိုဟာ GoPro တွေဘာတွေနဲ့အစရိုက်ထားသေးတယ်နောက်ပိုင်းကျမဟုတ်တော့ဟာငါတို့ဒါဒီလောက်ကောင်းနေပြီပေါ့နော်အကြောင်းအရာတွေကောင်းနေပြီဆိုရင်ဒါရိုက်မှရမယ်ဆိုပြကင်မရာတွေကောက်ထောင်ကျွန်တော်ကဆက်ပြောအလုံးဝစကားဝိုင်းကိုလုံးဝအပြည့်မခံဘူးပေါ့နော်အဲဘူတာဘောအကြောင်းကိုကျွန်တော်ဘူတာဘောနဲ့တွေ့ရင်ပေါ့နော်အဲဘာမေးမလဲဆိုတဲ့အကြောင်းကျွန်တော်ဟိုကိုစောကုံမေးဘူးတယ်ကိုစောကုံအကွေးကြီးလို့ဟိုရောက်တဲ့ခါကျရင်ဘူတာဘောနဲ့တွေ့မှာပေါ့နော်အဲအကျန်ကျွန်တော်သူ့ကိုဘာမေးရမလဲပေါ့ဘာမေးတင်လဲဆိုရင်မေးရတယ်အဲသူကဘာပြောလဲဆိုတော့ဘလို့ဖြစ်တာလဲဆိုတဲ့စကားတခွန်းလောက်ပဲမေးလိုက်တဲ့3နာရီလောက်ပြောပြလိမ့်မယ်လုံးဝမကြည့်ပဲပြောပြလိမ့်မယ်တကယ်လဲဟုတ်တယ်ပေါ့နော်ကျွန်တော်ဟိုရောက်တဲ့ချိန်မှာကျွန်တော်တို့နှစ်ယောက်ကိုဘာမှပြောချင်မရဘူးဒါ तू तू ကကြည့်ပဲတခွန်းပြောတော့ပေါ့နော်ဒါပေမဲ့အဲ့ပြောတာတွေအကြောင်းအရာတွေအကုန်လုံးကကျွန်တော်တို့တည်တည်တည်ထိုက်တဲ့ဟာတွေအဲဘင်းတကယ်မြေပြင်ရဲ့အမှန်တရားတွေအရှိတရားတွေအဲပြီးတော့တွေးခေါ်ပုံစဉ်းစားပုံပေါ့နော်ဟိုကျွန်တော်တို့စစ်သားဟောင်းဖြစ်ခဲ့ဘူးတဲ့သူတွေတောင်မှပဲဒီစစ်သားတွေနေရာကနေစဉ်းစားရတဲ့အခါမှာအချို့အပိုင်းတွေမှာ तू တွေးတာကိုကျွန်တော်မမြင်တဲ့ဟာတွေရှိတယ်အဲအဲ့လိုဟာမျိုးတွေအစား तू တွေးခေါ်ပြီးတော့ပြောပြရတဲ့အခါအဲကျွန်တော်တို့အများကြီးအတုယူရတာရှိတယ်ပေါ့နော်အဲတကယ်လေးစားဖို့ကောင်းပါလေအဲပြီးတော့ဒါသူကိုယ်တိုင်ပဲဒါဒီအကြောင်းအရာတွေပြောတဲ့အခါမှာတကယ်ကိုအဲသူလှုပ်နေရတဲ့အလုပ်ပေါ်မှာစေနာထားတာမျိုးတွေအဲ့ပြီးရင်ဒါရဲဘော်ရဲဘက်တွေအပေါ်မှာတကယ်စေနာထားတာမျိုးတွေအများကြီးတွေ့ရတယ်အောက်ကရှိပါတယ်ဆိုရင်အဖွဲတွေကဟိုသူ့မျက်နာကြည့်သူ့အတန်ကြားတာနေတယ်ကိုပဲအားတက်ရတယ်ဆိုတော့အခိုက်အတန့်မျိုးတွေရှိတယ်ပေါ့နော်အဲ့လိုမျိုးတွေပြောကြတဲ့ခါမှာဟာတကယ်ပါလားပေါ့နော်ဒီလူကဒါကြောင့်မဟုတ်လို့ကိုဒီအောက်ကအဖွဲတွေကလေးစားကြတာပါလားဟောတကယ်ကိုတော်တဲ့ခေါင်းဆောင်တယောက်ပါလားဆိုတဲ့ဟာကိုသူနဲ့ဆောင်ရတဲ့ခါမှာလုံးဝကျွန်တော်မှတ်ချက်ပြုတ်မိတယ်ပေါ့နော်အဲ့ပြီးရင်ဒါအချိုးဖွဲ့ဆိုရင်ပေါ့နော်အဲတိုက်ပွဲနေမြေထဲမှာပေါ့နော်အာဘူတာဘွားကအဲ့လိုအငြိမ်နေဦးတဲ့အဲ့လိုရှောက်သွားနေရပေါ့နော်အဲတခါကျလက်ပြဘုံကရင်ပြီးတော့ဟိုဘက်သွားလိုက်ခုံလိုက်ပြစ်လိုက်ပြန်လာလိုက်ဒီဘက်လာလိုက်ဒီဘက်ကပြစ်လိုက်ပြီးရင်အဖွဲ့တွေကိုဆက်ထဲကနေပြောလိုက်အဲ့လိုမျိုးပေါ့နော်အဲ့ပြီးရင်အဲ့ဆက်ထဲကနေပြီးတော့အဲ့ဘွေးစားဘောအတန်မကြားရဘူးဆိုအဖွဲ့တွေကတခုခုလိုလိုဖြစ်နေအောင်အဲ့ပြီးရင်ဘူတာဘွားရောက်ချလာရေးရောက်နေဘလို့လဲချင်းနေကောင်းလားအဆင်ပြေလားအဲ့ဒါမျိုးပြောလိုက်တာနဲ့အဖွဲ့တွေကတော့လုံးဝစိတ်တည်းတက်ကြောက်အာဘွေရောက်လာပြီအာဘွေဘာဖြစ်တယ်ညာဖြစ်တယ်အဲပြောကြဆိုကြအဲပြင်ဘွေတာဘွာအဲ့တိုင်းပဲဟေ့အောင်မင်းတို့ဘိုးဘကကောင်နေအဲအောင်ကြီးကောင်နေလှုပ်ရှားပါအောင်ပြစ်ဆန်းပါအောင်ဟေ့အောင်မင်းကအာဘီဂျီကိုခေါင်းနဲ့တိုက်ပြမယ်အဲ့လိုမတော်သူဟာတာလေးပြောလိုက်ကိုအဖွဲတွေစိတ်တက်တက်ကြောင်းပြောလိုက်ပြင်ကိုအဖွဲတွေဘာလိုအပ်တယ်နောက်ကနေလက်နေကြီးပြစ်ပေးရမလားအဲဘယ်နေအောင်ပြစ်ပေးအောင်စနိုက်ပါထောက်ပြအဲ့လိုမျိုးပုံစံမျိုးပေါ့နော်စစ်တိုက်တဲ့သူတွေကိုတကယ်စိတ်အားတက်ကြောင်းလို့နောက်ကနေပြီးတော့တကယ်ကိုအဲလုံးဝဟိုထောက်ပံ့အချို့ထောက်ပံ့မှုကိုတကယ်ရှယ်ပေးတာပေါ့နော်အဲ့လိုပုံစံမျိုးတွေ့ရဟာအဲ့ဒါကြောင့်မလို့လဲနိုင်တာပဲပေါ့နော်အပြင်သူပြောတယ်ပေါ့နော်အဲမနဲ့ပြန်ကြရင်ပေါ့နော်အဲဒီအောင်စရာရှိတဲ့နေရာသွားကြမယ်အဲအောင်စရာကိုတိုက်နေတဲ့နေရာထိသွားမယ်အဲ့မှာနေပါရိုက်ကြမယ်ဖြူကြမယ်ပြောကြမယ်ပေါ့နော်အဲ့လိုပြောဟာကျွန်ပျော်သွားပေါ့နော်ဘာလို့လဲဆိုတော့အဲကျွန်တော်တို့ကစစ်သားမဟုတ်တော့ဘူးလေနော်အဲသူစီရောက်တဲ့ချိန်မှာကျွန်တော်ကဒီလိုမျိုးအခွင့်အရေးဆိုတာတောင်းဆိုလို့မကောင်းဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်လိုက်နာရမယ်။ကျွန်တော်ထိန်းသိမ်းရမယ်ဟာတွေဖြစ်တယ်။ဒါလုံခြုံရေးနဲ့ဆိုင်တဲ့ကိစ္စတွေဖြစ်တယ်။စစ်ရေးကိစ္စတွေဖြစ်တယ်။အဲ့တော့ကျွန်တော်အဲ့နေရာသွားကျင်ပါလေ။အဲ့နေရာမှာဒီကောင်တွေသွားကြည့်ကျင်ပါလေဆိုပြီးတော့သွားလို့လို့မရဘူး။ညာဘုရားဘုရားအဲဥစ္စာကိုတကယ်မြေပြင်ကအကြောင်းအရာဒါတခြားနေရာသူတွေတိဖို့အတွက်ကိုဒီနေရာကိုလိုက်ဖို့မယ်ဆိုပြီးတော့ပြော။ဟာပြောတော့ဒါအတိုင်းသိဝမ်းသာပါပေါ့နော်။အဲနောက်နေ့မနေ့လည်းရောက်ရောဒါကျွန်တော်အောင်စရာနေရာသွားကြတာပေါ့နော်။ဟာသွားကြပြောတော့ပါအဖွဲလိုက်ကြီးအဲ့မှာသူတွေနှုတ်လဲပါတယ်ချင်းကောင်းတော့လက်နေကြီးတမားတွေပါအကုန်ပါတယ်ပေါ့နော်အဲအောင်စရာကိုဘလို့ပုံစံမျိုးအနေထားမျိုးနဲ့တိုက်ခိုက်နေတယ်လဲဆိုတော့ဟာအနီးကပ်မြင်ရပေါ့နော်အဲကျွန်တော်အဲ့မှာစနိုက်ပါအံပြောင်းနေတဲ့အနေနဲ့ကြည့်ရတဲ့အခါမြင်နေရတဲ့ဟာတွေဒီဂုံးဟိုဘက်ဒီဘက်လေဗျာတော့အဲ့လိုပုံစံမျိုးရေမောင်းတိုင်းဆိုင်ထားတဲ့နေရာကိုရောက်သွားတာဟိုရောက်သွားပြီးအဲ့မှာလုံးဝအငြိမ်မနေဘူးဟိုဒါဘောကနေမနေဘူးဒါရောက်ပြီဆိုတဲ့သူကတခုခုလှုပ်လိုက်ရမှာအဲဒီကောင်တွေတခုခုသွားဆွလိုက်ရမှာအဲ့လိုပုံစံမျိုးပေါ့နော်လို့တဲ့ချိန်မှာကျွန်တော်ပထမဆုံးဒါဟိုဒါဘောကအရင်ဆုံး0.5 ပြစ်0.5ကုတ်တော့ပုံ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 ကုတ်အကုတ်ပြီးသွားတယ်နားထောင်အဲဒီကောင်နေပြန်ပြေးလိုက်မယ်လေအကျွန်တော်လည်းကြည်နေအောင်နော်အဲသူအတွေ့ကြုံနေပြောပြတယ်ကြည်နေကြအ
အပြင်အဲ့ဒါနဲ့အားမရအောင်အပြင်60သွားပြစ်တယ်60စိမ်ပြောင်းသွားပြစ်တယ်ပေါ့နော်။အော်ဂျိန်းဂျိန်းပြစ်တယ်။အဲပြစ်မှတ်လွဲတာပြူလာဒါကျွန်တော်တို့နဲ့ဒါဖလေကြပြောကြပေါ့နော်။အဲပြီးရနဲ့ဒါဝက်ကနေပြီးတော့ဒါပြန်ပြစ်တယ်ပေါ့နော်။အပုံမှန်ဆိုရင်းနဲ့ဒီခေါင်းလေးပြန်ပြစ်တယ်တဲ့တိတ်မကြဘူးတဲ့။ဒီနေ့ဘာပြစ်တာလဲမသိဘူးပေါ့နော်။အဲအဲ့လိုပြောနေတဲ့အချိန်မှာပဲရွှေ့ဒလက်တိုင်းကြားလဲပေါ့နော်။အော်ရောက်ကြလာပြီအချိန်။အဲကျွန်တော်တို့ဒါနောက်ကရှူလဲကို꿰꿰တဲ့အချိန်မှာဘာလုပ်တာလဲဆိုတော့မိခိုးလုံးနေတက်လာတာပေါ့နော်။တက်လာကြအာမဟုတ်ဘူးဒါပြစ်ရှာရှာတာပေါ့နော်။ဒါသူတီနီယာရှာတာဘာဖြစ်လို့လဲဆိုတော့မိခိုးလုံးမိခိုးဟိုဟာပြစ်ပြီးတော့ပုံသီးပြစ်ပြီးတော့ဒါပြစ်ရှာရှာတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ရမ်းပြစ်တာမှသိတာပဲဗျာကျွန်တော်ကဝေးအဲ့လိုမျိုးပါနော်အပြင်ပြစ်ပြီပြစ်ပြီဆိုရပြေးကြတာပါပြေးကြဘူးဒါဘာလို့ဆိုခုံစားခုံစားနေလုံးဝဗျာဒီလားအဲ့လိုမျိုးဟိုဟိုထိတ်တာလန့်တာကြောက်တာယွန့်တာလုံးဝတစ်စက်မှမရှိသူ့ဆရာအဖွဲ့တွေအကုန်လုံးလည်းအဲ့တိုင်းပဲအကုန်လုံးကသူ့မျက်နှာကြည့်ပြီးအကုန်လုံးကပြင်ဆင်ထားပြီးသားကျုံးမယ်ဆိုရအကုန်လုံးအဲ့လိုပုံစံမျိုးကြီးပဲတွေ့ရဟာမိုက်တယ်ကွာပေါ့နော်မတို့စစ်တိုက်ခဲ့တော့ဒီလိုမဟုတ်ပါလားပေါ့နော်အဲ့လိုပုံစံမျိုးပြီးရင်ဟိုသူဗီဒီယိုဖိုင်တွေပြတယ်ပေါ့နော်ပြတဲ့အချိန်မှာဒီချိုးဒီအောင်စရာအကောင်တွေကအဲဆက်သွေးမြောင်းလေးထဲမှာအဲမြောင်းထဲမှာမှသူကကျွန်တော်ခုနေ့ကဒါဆွဲတော်ကုန်းမှာပြတဲ့ဗီဒီယိုလိုပေါ့နော်အဲထဲမှာမြေခွေးချင်းတွေတူးထားတယ်အတွင်းထဲမှာမြေခွေးချင်းတူးထားတယ်တူးပြီးအဲထဲမှာဝင်နေတယ်သူဖြစ်တဲ့ဖြစ်လို့တူးရတယ်နေပါဘောဗျာတူးရတော့ကြတော့အဲ့လိုကောင်းအောင်လည်းမတူးနိုင်လူတကိုယ်စားတော့ဝင်အောင်တူးတယ်တူးပြီးရင်အဲ့လိုကွေးကွေးလေးနေတယ်တနက်ကအပြင်မှာတနက်ကဆက်သွေးမြောင်းထဲမှာအဲအဲကျင်းထဲမှာလူကဝင်နေတယ်ဝင်နေပြီးအဲ့လိုဝက်နေဝက်နေတာအဲ့နေရာကိုဘာပဲကြကြဒီကောင်နေရှောင်ကြိမ်မရဘူးရှောင်လို့နေရာမရှိဘူးအဲ့မျိုးစားရင်လည်းဒီထဲတောက်ရင်လည်းဒီထဲအပေါ်လေးစွန့်လည်းအဲ့ထဲအဲ့လိုပုံစံမျိုးကြီးကိုကျွန်တော်အဓိကမြင်ခဲ့ရဟာအဲ့ရရကြည့်ပြီးတော့အားရဟာပြောတော့ကြတော့ဘူလာကဲလာနေပေါ့ဒီကောင်နေတလောက်ထိပွက်ပြက်နေပါလားပေါ့နော်အဲ့ကနေကအောင်စီဟာအဲ့လိုဖြစ်နေတာအော်ဒါကြောင့်မလို့လေဒီလိုတားနိုင်တာပေါ့နော်အဲ့ပြီးတော့ကြဒီကောင်နေတက်လာတဲ့အခြေအနေတွေပြောတယ်ပြောတယ်ဆိုတာဒါအော်ဒီတက်လာတော့ကျွေးကြော်ပြီးတက်လာပါတော့နိုင်ငံတော်အဆင့်စစ်ကြောင်းဘာဖြစ်လဲညာဖြစ်လဲစိုးဝင်းကိုယ်တိုင်ဦးစီးတယ်ဆိုပြီးတက်လာမယ်တက်လာတဲ့တန်ချက်ကမှတက်လာတဲ့သူကလည်းတန်ချက်က3စီးနဲ့တက်လာတဲ့အချိန်မှာအဲ့လိုပေါ့အဲ့ဒီတန်ချက်ကကိုဥဆောင်ပြီးတက်လာတဲ့ဘဘူးထင်ပါတယ်အဲ့အဲ့အဲ့တယောက်ကဒါစစ်တပ်ဘက်ကတယောက်ကပေါ့နော်ဟေးအောင်ဘာမှကြောက်စရာမလိုဘူးအကောင့်နဲ့ကိုယ်ပြစ်ထုတ်ပြဘာဖြစ်လဲညာဖြစ်လဲအဲ့လိုပြောပြီးတက်လာတယ်တက်လာတဲ့အချိန်မှာဒါဘန်းဆိုပြီးပိတ်ဆော့ပလိုက်တာပေါ့နော်ပိတ်ဆော့ပလိုက်အကောင့်မှောက်သွားတယ်လုံးဝအဲ့တန်ချက်ကပြီးထားပြီးလစ်တာပေါ့နော်အဲ့တော့ကလည်းဒါအဲကျွန်တော်ဒီဘက်ကအဖွဲ့တွေကတော်လိုင်းတက်ဖွဲ့တွေကဒီတန်ချက်ကကားတွေရတယ်အဲပြီးရင်ဒါဒီပျက်စီးသွားတဲ့ကားတွေရှိတယ်အဲပြီးအဲကားကလည်းအမှန်တော့အကောင့်တိုင်းရမှာဒါပေမဲ့အဲ့လိုပောက်ကွဲမှုတွေဖြစ်သွားတယ်ပေါ့နော်အဲဖြစ်သွားပြီးမီးလောင်ပြီးပျက်စီးသွားတယ်အဲပြီးရင်ဂျစ်တွေရတယ်ပေါ့နော်အဲအဲဂျစ်ကားတွေဆိုလဲဒါကျွန်တော်တွေ့ခဲ့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးဒါသူတို့ဆုံးရှုံးမှုအများကြီးနဲ့အဲ့နေရာမှာရက်တက်နေတာတော်တော်ကိုဖျော်ဖျက်ဖြစ်တဲ့အနေအထားတွေကျွန်တော်တွေ့ခဲ့ရတယ်ဒါအနီးကပ်ဆိုမြင်ခဲ့ရပေါ့နော်အဲအဲ့ရပြီးရတဲ့ဒါကြောင့်ငါဘုရားပေါ့တော်တော်လေးဟာသာပြောတဲ့လူကြအဲ့လူကတော်တော်လေးရည်စရာပြောတဲ့သူအဲ့လိုပါနော်ကျွန်တော်တို့ဒီ355 356အဲပြီးရင်ဒါတကယ်ညီနောင်အဲ359ပေါ့နော်အဲ့အထဲတွေကိုကျွန်တော်တို့ကားနဲ့သူလိုက်ပို့ပေးတယ်သူကိုယ်တိုင်မောင်းပြီးလိုက်ပို့ပေးတယ်လိုက်ပို့ပေးတဲ့အချိန်မှာဟာဒဇက်မှဟိုဟိုဟာမဖြစ်ဘူးပေါ့နော်သူပြောတာပြောတာပြောတာအတွေ့အကြုံတွေပြောပြတယ်အဲပြီးတော့ကျတော့အဲသူတွိုင်းတွိုင်းနဲ့သူဒါချော့တချော့ပြောရင်းနဲ့တွားတာဗျာအဲ့လိုအကားမောင်းပြီးတော့အားလို့ဟိုဘူရာဘောလို့စီရလို့ကားမောင်းကျန်းတဲ့သူတွေစီပဲကားမောင်းကျန်းတဲ့သူတွေကြီးပဲပေါ့နော်။အော်ကိုစောကောဆိုလဲကျန်းတယ်။ဟာကိုစဲဆိုလဲကျန်းတယ်။ဟာဘာသူဖြစ်ဖြစ်ကျန်းတဲ့သူတွေကြီးပဲပေါ့နော်။အဲဘူရာဘောဘာပြောဘာမှမကြောက်နဲ့တဲ့ကျွန်တော်သွားနှချောင်းနဲ့ကားမောင်းလာတာ။ငငယ်လေးနဲ့ကားမောင်းလာတာပေါ့။အဲတကယ်သွားလဲသွားကွန်ကရစ်တိုင်ယူမမြင်ဘူးတက်ကျိန်း။ဘာလို့ကွန်ကရစ်တိုင်အားသွားနှချောင်းနဲ့မောင်းတာမမြင်လိုက်ဘူး။ဘာသုံးချောင်းလောက်ပြောမှဖြစ်တော့မလား။အားလည်းမဟုတ်ဘူးလေအဲ့ဆိုရင်တော့လေသွားသုံးချောင်းလို့ပြန်ပြောမှရမယ်လေနှစ်ချောင်းနဲ့မဟုတ်တော့ဘူးပေါ့အဲကွန်ကရစ်တိုင်ကိုမမြင်ဘူးတက်ပြီးတော့ချိန်ပြစ်တာပေါ့နော်အိုးသူကားတရိုးသောဝိုင်းပဲဖြစ်သွားအဲ့လိုမျိုးပေါ့နော်တော်တော်ကိုဒါကျွန်တော်အားရပါရရှိခဲ့တဲ့အာကြီးစဉ်တစ်ခုဖြစ်တယ်ပေါ့နော်နောက်ထပ်အဲကြောင့်မမတ်ရရအဲ့ဒါတော့လုံးဝမမတ်ရရညဘက်ကျွန်တော်ပြန်ရောက်တယ်ပြန်ရောက်တဲ့ချိန်မှာအဲ့လိုပဲဒါကျွန်တော်နေတဲ့နေရာပေါ့နော်အဲဘူရာဘောလိုနေတဲ့နေရာကိုပြန်ရောက်တယ်ပြန်ရောက်တော့အဲ့လိုပဲအဖွဲအစုံအဲ့လိုမျိုးစကားတွေပဲပြောနေကြတာပေါ့နော်အဲ့ဒါကျွန်တော်အတွေ့အကြုံတွေနားထောင်အဖလေကြပြုကြအလုပ်တွေလုပ်ကြသူတို့လုပ်နေရအောင်ကျွန်တော်တို့ဒါဟိုမီဒီမီလေးနဲ့ပြောနေကြတဲ့အချိန်ညနေနေညနေနေညဥပိုင်းတော့ရောက်တဲ့အချိန်ပေါ့ပြစ်တာလေအဲ့မှာကျွန်တော်တို့အဲ့လိုမျိုးချွေချွေဂျင်းဂျင်းဂျင်းဆိုတော့လေးလုံးကြတယ်လေးလုံးကြရဆိုတော့အဲ့ဒါကျွန်တော်တို့ဟာဝင်စာနဲ့ပြစ်ခံရတာဖူးကျူပေါ့နော်ဟာဝင်စာနဲ့ပြစ်ခံရတယ်ဂေါ့ဝါကျွန်တော်တို့နားတွေမှာကြတာကျောင်းနိုင်မှာကြာရတာချို့ရဲပေါ်ရဆိုရင်အဲ့ပြစ်တဲ့ချိန်မှာကျွန်တော်တို့သတိထားလိုက်မိတာလုံးဝမိွားတွေမိွားတွေအားစမြင်တယ်ကျွန်တော်တို့နားတွေမှာကြာ
အဲ့လိုပေါ့နော်လေးလုံးတွဲတက်စတိုက်အတွဲလိုက်ပြစ်တော့နော်ဒုံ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 ဆိုရအဲ့ကျွန်တော်နာမှာကြားတဲ့အချိန်အကုန်လုံးကဟိုဟာဖြစ်တာပေါ့နော်ရောက်ရက်ခက်သွားတဲ့အချိန်မှာအဲ့လိုဘူရဘွားတက်ဆက်မတုံလို့ပြီးဘူစောကော်လို့ပါအဲ့တိုင်းပဲဟိုကျွန်တော်အောက်အောက်ဒီတခြားအဖွဲ့တွေကဒါအဲ့လိုမျိုးရှောင်ရမယ်တင်းရမယ်ပုံရမယ်အဲ့လိုပုံစံမျိုးလှုပ်ကြတယ်ဒါပေမဲ့အဲ့လိုပါဟိုကြောက်လန့်တကြားကြီးမဟုတ်ပြဒါပေမဲ့ခုနကခေါင်းဆောင်လှုပ်တဲ့သူတွေကအဲ့လိုစိတ်မရှိဘာဖြစ်တာလဲအဲဘယ်နာဖြစ်တာလဲဘယ်ကိုဖြစ်တာလဲအဲ့တော့ချက်ချင်းထပြီးတော့ဘာနဲ့ပြစ်တာလဲအဲ့လိုမျိုးချက်ချင်းတုံးသက်ပြီးခံမှန်းပြီးတော့လှုပ်တင်လှုပ်ထဲအဲ့လို AC ပဲတော့ပြန်ထိုင်တာပြန်ထိုင်ပြီးတော့ AC ပဲကျောင်းကကဘာတွေပြက်လို့ဘာဖြစ်လို့ဆိုကိုမအဲ့လိုပြစ်မခံဘူးอ่ะလေเนาะဖွာဝေစာရေးပါနေနဲ့အဲ့နောက်ဆက်အဲ့လိုပြစ်ခံပြီးရချိန်မှာအကုန်လုံးအမှအောက်ကဟို group ချင်းတွေပါတယ်မှာဝင်ပြီးတော့ဒါနေရာယူကြတယ်အဲ့နောက်တော့ဒါကျွန်တော်အဲ့နေရာမှာဟိုဟာဖြစ်တော့ကြာထပ်ပြီးတော့နေရာတစ်ခုသွားတယ်ပေါ့เนาะအဲအဓိကတော့အဲ့ညတကယ်မမက်ရပေါ့เนาะဟိုပြစ်ခံရတယ်ပြစ်ခံရတဲ့အချိန်မှာအနည်းဆုံးနေရာမှာကြာကြတယ်ပေါ့เนาะဂျင်းဂျင်းဂျင်းအဲ့လိုမျိုးကြီးကြာတယ်အဲပြီးတော့ကြာအဲအဲ့နေရာမှာဒါတွေ့ရတာလေးတစ်ခုကဘာလဲဆိုတော့အဲ့လက်အောက်ကရဲဘော်တွေကဗိုတာဘော်တို့ဘောကော်တို့ဘယ်လောက်ချစ်လဲဆိုတဲ့ဟာကိုကျွန်တော်ထပ်တွေ့ရတယ်ပေါ့နော်အဲ့ဟာကျွန်တော်ဝုန်းနဲ့ပြစ်ခံပြီဆိုတဲ့အချိန်မှာအကုန်လုံးကလေကားဘော်နဲ့ပြေးစင်းကြောင်းဝုန်းဝုန်းတက်တက်တွေကောက်ဆွဲအကုန်လုံးကောက်ဝဲအဲ့လိုလှုပ်တဲ့အချိန်မှာလေကားတစ်ခုပဲရှိတာ哦လေကားအရှိတစ်ခုနောက်တစ်ခုဒါပေမဲ့လူရအများကြီးဆိုအဲ့လိုအပြုံလိုက်ဆင်းရဆင်းတဲ့အချိန်မှာဒီအောက်မှာရှိတဲ့ဒါရဲဘော်ပိန်သေးလို့ပြောဆိုရင်ဒါသူတို့ရဲ့ဘူကြီးကိုပေါ့နော်အမှန်ဆိုသူတို့လည်းအနေနဲ့ဂျုံနေရတာဒါပေမဲ့သူတို့ရဲ့ဘူကြီးကိုသူကဥစားပေးအဘွေရအရင်ပေးစင်းဘွေရအရင်ပေးစင်းပေါ့နော်အဲ့ချိန်မှာအကုန်လုံးကပြုလို့ပြတ်လာဖြစ်နေတဲ့အချိန်မှာသူတို့ရဲ့အသည့်စိတ်ထဲမှာသူတို့ပူပြီးထိသွားမှဆိုးရဆွဲစိတ်ကိုကျွန်တော်မြင်ခဲ့ရဒါကြောင့်တက်ထဲမှာပြောနေကြစကားရှိတယ်ဗျာသိလားတကယ်လက်အောက်ကတကယ်ချစ်သွားပြီတကယ်ခင်သွားပြီဆိုရင်ဘွေကြီးကျွန်တော်နောက်မှာနေဆိုတဲ့ဟာမျိုးကိုပဲပြောကြတယ်ဒါကျွန်တော်တို့အထဲထဲမှာနေတော့ဂျုံခဲ့ရတဲ့ဟာဘာလို့လဲဆိုတော့ဒါသူတို့ယုံကြည်ရတဲ့ခေါင်းဆောင်ကိုလက်အောက်ငယ်သားအထီးကိုက်မခံနိုင်ဘူးအပေါ်ပဲမခံနိုင်ဘူးအဲ့တော့ဖြစ်ချင်းဖြစ်ငါတို့ကိုပဲဖြစ်အဲငါတို့ပို့ပြီးတော့အထီးမခံအောင်ဆိုတဲ့စိတ်မျိုးနဲ့အဲ့လိုအသက်ပါပေးပြီးကာကွယ်ဆိုတဲ့ဟာမျိုးရှိတယ်။ဒါပေမဲ့ဒီဘက်မှာအဲဥစ္စာကိုကျွန်တော်မြေဝါထိတဲ့ထက်တွေ့တာထက်တွေ့ရဒီဟာမျိုးတွေကြီးပဲကျွန်တော်ဒီဘက်မှာအများကြီးရှိတယ်ဆိုတာကိုကျွန်တော်တကယ်လုံးဝလေးစားဖို့ကောင်းတယ်ပေါ့နော်။အဲ့တခုကတော်တော်လေးစားဖို့ဘာဖြစ်လို့လဲဆိုတော့အကုန်လုံးကအသက်အနည်းကြုံနေရပြီဆိုတဲ့အချိန်မှာသူတို့ရဲ့ခေါင်းဆောင်အတွက်ကိုပို့ဦးစားပေးပြီးတော့ဘူရုပေးစင်ဘူရုအရင်ပေးစင်ဆိုပြီးတော့အဲ့လိုဦးစားပေးပြီးလုပ်တဲ့ဟာချစ်စရာကောင်းတဲ့အမှုချင်းနေပေါ့နော်။အဲခေါင်းဆောင်နဲ့ဒါလက်အောက်ကအဖွဲ့တွေနဲ့ဘလောက်တောင်မှဒါတန်ရုံးစင်တရားဟိုချစ်ခင်မှုလေးစားမှုမေတ္တာတရားဒါတွေဘယ်တော့ခိုင်မာနေလဲဆိုရဟာဟိုဒါကျွန်တော်မြဝါထင်တယ်တွေ့ခဲ့ရတယ်ဗောနော်အဲ့ညကတော့တကယ်ကိုလုံးဝအမတ်တရားပဲတကြိမ်ကြိမ်နဲ့ပြစ်ခံရတဲ့အမတ်တရားဗောနော်ဟာဟိုဗောနော်ဘိတာဘောရဲ့ဒီမေတ္တာတရားအဲပြီးရင်ခုနလိုဥဆောင်မှုကောင်းတဲ့ဟာတွေကိုသူတို့အတူယူပြီးတော့သူတို့လေးစားအကြွားဝါးထင်ပါတယ်အချို့ဆိုတော်တော်ပြောင်းလဲသွားတယ်အဲစစ်တုံ့ပန်းဆိုရင်ပဲဗောနော်စစ်တုံ့ပန်းနဲ့တော့မတူတော့တဲ့အဖွဲ့တွေရှိတယ်ချိုးဖွဲ့တွေကဒီသူတို့တွေတောင်းလျှောက်တတလုံးဒါသူတို့ဒါလောက်ရက်အမားတွေလုတ်ခဲ့ရအဲ့ကြအဲ့လောက်ရက်တွေကိုသူတို့ပြန်ပြင်ဆင်ဖို့အတွက်အခုချိန်နေမှာဘာပဲလောက်ရက်လောက်ရက်လုတ်ပေးမယ်ပေါ့နော်ဒီတော်လိုင်းရေးတပ်ဖွဲ့တွေအတွက်ကငါတို့ဘာပဲလုတ်ပေးရလုတ်ပေးရလုတ်ပေးရထမင်းမဲ့ချက်ပေးရမလားထမင်းမဲ့ခွဲပေးရရေဘက်ခတ်ပေးရဒီလိုပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးလုတ်ပေးမယ်ဆိုပြီးတော့နေနေတဲ့စစ်တုံးကနေလည်းတွေ့ရတယ်အချို့ကြတော့လေဒီဝါရမိုင်းနေရဲ့ရိုက်သွင်းမှုကာလကြာရှည်တဲ့အတွက်ပေါ့နော်အဲတော်တော်လေးကိုအမြင်မမှန်သေးတဲ့သူတွေလည်းတွေ့ရတယ်အဲဒါပဲဘာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုဟာတွေကိုလည်းကျွန်တော်တို့တွေးခွင့်ရခဲ့တယ်ဆုံခွင့်ရခဲ့တယ်အဲသူတို့ရဲ့စိတ်နေသဘောထားတွေကိုလည်းကျွန်တော်တို့မေးမြန်းခွင့်ရခဲ့လို့ဒါပြည်သူတွေသိအောင်လည်းကျွန်တော်တင်ဆက်ခွင့်ရခဲ့တယ်ပေါ့နော်အဲ့လိုဟာတွေကတော့ဒါကျွန်တော်တို့အမျက်ပဲအဲဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့အခြေအနေတွေတိုင်းမှာပေါ့နော်ကောင်းတာနဲ့ဆိုးတာနဲ့တော့တွန်တွဲနေတာပေါ့အဲဒါကြောင့်မလို့ဒါဒီခီးစဉ်ကတော့ဒါကျွန်တော်တို့အတွက်တကယ်ကိုအမှတ်ရဖြစ်တဲ့ခီးစဉ်တစ်ခုလည်းဖြစ်ခဲ့တယ်အော်ဒါကတော့ဒါကျွန်တော်တို့ကဗူဒါဘောနဲ့ပတ်သက်တဲ့ဟာလေးကိုကျွန်တော်တို့ဘယ်လိုစုံပြစ်ခဲ့တယ်အဲဘယ်လိုအမှတ်တရရှိခဲ့တယ်အဲသူနဲ့ပတ်သက်လို့ဘာတွေကျွန်တော်တို့မှတ်ချက်ချမိတယ်ဆိုတဲ့ဟာကိုအဲကျွန်တော်ရဲ့အတွေ့အကြုံနဲ့ကျွန်တော်ပြောပြခြင်းဖြစ်တယ်ပေါ့နော်အဲဘယ်လိုပဲဖြစ်ဖြစ်ဒီဟာလေးဒီသိရလို့လည်းအဲအချို့အကြောင်းအရာတွေသိရလို့လည်းအဲနားထောင်ရတဲ့သူတွေအနေနဲ့လည်းဒါအကျဉ်းနဲ့အားရလိမ့်မယ်လို့လည်းယုံကြည်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်